ခုကျွန်တော်ရဲ့ခစ်ကျွန်တော်ရဲ့ကြောင်ရခစ်လို့ပြောရမယ်ဆိုရင်လဲစောပါသေးလို့လဲထင်တာပေါ့နော်တန်နိုင်ရတော့လဲကျွန်တော်လဲကြောင်ရလဲရိုက်ပေးချင်တယ်ဟိုဇလန်တွေလဲရိုက်ချင်တယ်ရုပ်ရှင်တွေလဲရိုက်ချင်တာပေါ့တန်နိုင်တော့အကုန်လုံးလုပ်ချင်ပါတယ်ကျွန်တော်ခစ်ဆိုရလဲဟိုပြောရလဲမကောင်းပေါ့နော်ဒါပေမဲ့တန်နိုင်ရတော့လောက်ဟိုလူတွေအတွက်အဆင်ပြေအောင်လောက်ကျွန်တော်စူးစမ်းပြီးလုပ်ပါမယ်ဟုတ်ဒါဆိုတဖြည်းဖြည်းချင်းစီတော့ကြည့်ရမှာပေါ့နော်ဒါပေမဲ့အဖေးခြေရာကိုကြော်ဖြတ်ဖို့အတွက်ကျွန်တော်စူးစမ်းပါမယ်အော်လူတွေကတော့မြန်တစ်ခါတည်းတော့ဟိုဖြစ်မှာပဲဒီဟိုဟာနိုင်ရှင်ခင်ရမှာပေါ့နော်ကိုနေမကြီးတဲ့အမှုပညာရှင်ရဲ့တားသမီးဆိုတော့လာမှာပါဝေဖန်တဲ့သူတွေလည်းလာမှာပေါ့ပေါ့နော်ဆိုတော့ကျွန်တော်ကလည်းနောက်ဆုံးအနေနဲ့ဟိုဦးစရာမမသားတို့တော်မေတ္တူသားတို့နောက်ဆုံးတော့မမတ်မိစေချင်ဘောဟိုဟာဖေတို့ကလည်းကျွန်တော်ကိုလည်းကြောင်းကောင်းလေးထားခဲ့ပြီးတယ်ကျွန်တော်လည်းကြောင်းမှာလည်းတကယ်လို့လည်းဟိုစူးစမ်းခဲ့တာပေါ့နော်ကို့အမှုပညာဟိုကိုထွင်ကျင်တယ်ဟိုကို့ရဲ့လမ်းကြောင်းကိုလည်းထွင်ကျင်တယ်ဆိုတော့တနည်းကျရင်ဟိုမင်းသားမမအောင်တို့မမတ်မိစေချင်တာပေါ့ဟုတ်ခုကျွန်တော်တို့ရိုက်မဲ့ကြော်ညာကတော့ဟို San Chain C ဆိုတဲ့ဟိုဟာ refine oil လေးဖြစ်ပါတယ်ပေါ့နော်မြန်မာပြည်မှာပထမဦးဆုံးကိုတိုင်ထုတ်လို့တဲ့ refine oil လေးဖြစ်မှာပါအဲ့အချိန်မှာကျွန်တော်တို့ကြော်ညာကိုတိုင်မင်တဲ့အချိန်မှာပေါ့နော်ဟို producer တွေဒီ passion တွေကျွန်တော်လာပြီးရှင်းပြတဲ့အချိန်မှာဒီ C ကပေါ့နော်တချို့မြန်မာပြည်မှာထုတ်လို့တဲ့ C နဲ့မတူဘူးဆိုတော့ကျွန်တော်ရဲ့ဒီC joiner မှာတော့ tagline ကတော့ဟို DC ကဘယ်သူမှလည်းမတူဘူးဆိုတာချပြချင်တဲ့အချိန်မှာဟုတ်ပြီလို့။နည်းဆိုတော့ကိုယ်နေနေပြောကြတာပေါ့နော်။သူကဘာလို့ချင်တာကျွန်တော်ဘာလို့ချင်တာလဲ။သူရဲ့ idea ကြိုက်ရကျွန်တော်လည်း okay ဒီထက်ပိုကောင်းအောင်ဘာလို့ပြနိုင်ရလဲ။ဒီ joiner ကလည်းသူကျွမ်းချင်တဲ့အရာကိုကျွန်တော်အသုံးပြီးတော့ပဲရိုက်ချင်တာပေါ့ဟုတ်။ကျွန်တော်ကပြနေဆိုပြောမှဆိုဒီတိုင်ဝဲဖြစ်နေတဲ့ကာလမှာကိုယ်ပိုင်လို့နေတဲ့လို့ရှုံနေဖြစ်နေတဲ့အတွက်အရင်တော့တတိမထားမိဘူးပေါ့နော်။ဟိုဒါပေမဲ့ဟိုတက်စုံညီညီမလေးတက်စုံညီဟိုဖြစ်သွားတယ်ဖြစ်ခဲ့လေတော့ online ပုံမှာတော့တက်တာအတွက်ပေါ့နော်ဟိုမြင်တော့မြင်ခဲ့ပါတယ်ဟုတ်မိုင်အောင်ရိုက်မယ်ပြီးတော့နည်းဟိုပြောဖို့ကောင်းအောင်ရိုက်မှာပေါ့အဲ့ဒါတော့ကျွန်တော်ကိုပိုင်ထုတ်လို့မဲ့ဒီ idea လေးတွေရိုက်ချက်လေးပေါ့နော်ဟိုတက်နိုင်တော့တော့သူများတော့ဟိုမတူချင်ဘူးပေါ့ဘာဖြစ်ဆိုကျွန်တော်ကဟိုသူများတွိုင်းတဲ့လမ်းကြောင်းအတိတ်အရင်ရင်လည်းမလိုက်ချင်ဘူးကိုလမ်းကြောင်းကိုထွင်ချင်တာပေါ့နော်အဲ့လိုမှပဲတင်းနေကြရင်ဟောဒါကမင်းနဲ့မမောင်ရဲ့ style ပါလားဆိုတော့မမီစေချင်တာပေါ့ဟုတ်အခုကျွန်တော်နဲ့တူတူတွဲလို့မဲ့ဒီ OP ရတော့ကိုအာဂါတိုဖြစ်ပါတယ်ဟောဒီကြောင်ညာလောကမှာရောဒီဟိုလို့ရှင်ရုပ်ရှင်လောကမှာတော့ဒီကိုအာဂါတိုကလည်းဒီအကောင်းဆုံးဆက်မှာလည်းပါတယ်လို့လည်းဟိုလူတွေလည်းပြောကြတာပေါ့နော်သူနဲ့နောက်တစ်ခါတွဲလို့ရတဲ့တွဲလည်းကျွန်တော်လည်းဝမ်းသာပါတယ်ဒီဆိုဒီကြောင်ညာမှာကျွန်တော်အကောင်းဆုံးဖြစ်အောင်လည်းကြိုးစားပါမယ် very professional center ပေါ့နော်သူလည်းသူ့အလုပ်ပုံမှာလည်းတေချာလုပ်တယ်တေချာလေးလည်းဟိုစာရည်လည်းပါရည်လည်းကြည့်တယ်ဟိုအဆင်ပြေတဲ့ဟာရမဆင်ပြေတဲ့ဟာရကျွန်တော်လည်းဟိုတိုင်ပင်ခဲ့တယ်ပြီးတော့လည်းသူ့ idea တွေအကောင်းဆုံးရပြောဖြစ်ပါတယ်အနည်းဆုံးတော့သူ project ပုံမှာတော့စိတ်ဝင်စားမှုတော်တော်လေးကိုရှိပါတယ်စီးကဲမရှိပါဘူးဒါအမှန်ပြောရင်ဒါကိုပိုင်ဟို project ဖြစ်နေတဲ့အတွက်ပေါ့နော်အဖေကတနေ့တော့ကတော့ကျွန်တော်ဟိုစိတ်ပူတော့ကူညီပေးရပေါ့ကူညီပေးပြီးတော့ဟိုကျွန်တော်လိုတာရှိရပဲလုပ်တယ်ဒါပေမဲ့ဟိုကျွန်တော်ညမိုးချုပ်ထိရိုက်မယ်ဆိုတဲ့အတွက်ပေါ့နော်ကျွန်တော်လည်းအဖေကိုလည်းအားနာတယ်ဖေးကိုလည်းကယူဆိုင်ချင်တဲ့အတွက်ဖေးဆိုကျွန်တော်အကုန်လုံးတောင်းပန်ယူလို့ရပါတယ်အဲဆိုခဏလေးကြာရင်ဖေးဟိုအိမ်ငှားဆိုပြန်လို့ရပါတယ်ဆိုဘာမှဖြစ်ဘူးဆိုဒါလည်းလုပ်တတ်နေပါပြီပြန်ဘူးတော့မသိသေးဘူးပေါ့နော်ဒါပေမဲ့အဖေကတော့အခန်းတခုတော့ငားထားတယ်ဆိုမပြောတတ်သေးဘူးစိတ်ဝင်စားဖို့ကောင်းမယ်ဆိုကျွန်တော်ယုံကြည်ပါတယ်တခုခုလိုမျိုးခံစားကြတော့ရနိုင်မယ်လို့ထင်ပါတယ်ဒါတော့ကြည့်ရှုအားပေးကြပါဖို့နော်အဓိကကျွန်တော်ကိုခေါ်တဲ့ရည်ရွယ်ချက်ကပေါ့နော်ကျွန်တော်မိဘမြေတားတော်တော်လေးကိုနားလည်တဲ့လူပေါ့နော်ပြီးတော့လည်းလိမ်မာတဲ့ဒါလေးမဟုတ်လို့လည်းသူတို့အရန်အတွဲလုချင်တာပေါ့ပြီးတော့ကျွန်တော်လည်းဟိုလုချင်တဲ့ vision နဲ့သူတို့သဘောကျလို့လည်းဟိုကျွန်တော်လာပြီးကန်းလန်းတာပါအမှန်ပြောရင်ပြောလို့မရသေးဘူးကျွန်တော်သူနဲ့တိတ်ဘာမှမလုပ်ရသေးဘူးဆိုတော့ပြောရတာခက်တာပေါ့နော်ဒါပေမဲ့ကောင်းမယ်ဆိုကျွန်တော်ထင်တယ်သူမှလည်း confidence လည်းအများကြီးရှိတယ်လို့လည်းမြင်ပါတယ်ကောင်းမိုက်မယ်ပေါ့ကြည့်ရပေါ့ကျွန်တော်တို့ရှူတင်မတိုင်ခင်မှာတော့ pre production ဟို stages တွေမှာတော့ဟိုသူနဲ့နှစ်ခါတွေ့ဆုံဖြစ်ခဲ့ပါတယ်အဲ့ချိန်တွေမှာလည်းသူမအားတဲ့ချိန်တွေမှာလည်းလာခဲ့တယ်သူလည်းပင်မန်းကြည့်တဲ့ချိန်မှာလည်းနည်းနည်းပင်မန်းတဲ့ပုံစံတော့ရှိရပေါ့ဒါပေမဲ့သူကအလုပ်ကိုအရန်ကိုစူးစမ်းပြီးတော့လုပ်တယ်တခြားလည်းလုပ်တယ်အချိန်တိကျရောက်လာပြီးတော့ပေါ့နော်ကျွန်တော်တို့ဘာလို့ချင်တာလဲတခြားလည်းမေးပြီးတော့ဟိုတခြားလည်းအကြံဉာဏ်လေးပေးပါတယ်အဲ့လိုမျိုးများတဲ့အတွက်လည်းဟိုဟာကြည်ညိုပါပေါ့နော်ဝမ်းသာပါတယ်တွေ့လို့ရတဲ့အတွက်ဟိုတိတ်
conflict လောက်မရှိဘူးပေါ့နော်ဟိုသူ idea ကို idea ရေရှိတယ်သူလည်းသူ idea ကိုလည်းကျွန်တော်လည်းသုံးချင်တာပေါ့နော်သူကလည်းတော်တဲ့လူငယ်လို့ဟိုတယောက်လို့လည်းကျွန်တော်လည်းမြင်တယ်ဟိုအဲ့လိုမှပဲကြောင်ညာလေးကတော်တော်လေးကိုထူးခြားမှာပေါ့ဆိုတော့ကြည့်ရတာပေါ့ကျွန်တော်တို့နှစ်ယောက်လည်းဟိုဟာတည်ဆွေးမှုပေါ့တဲဆုညင်းနဲ့ဟိုဟာတီကြောင်ညာမှာရဲ့ချင်းမှာတော့ဟိုဟာတော်တော်လေးကိုထူးခြားမယ်လို့လည်းမြင်တယ်ဟိုခံစားချက်အစ်စ်လေးပြီးနိုင်မယ်လို့လည်းထင်တယ်အော်ပြောဖို့ကောင်းမယ်လို့ထင်တာပေါ့နော်ပြီးတော့တဲဆုညင်းဘယ်ရီတက်လေးကဟိုကြိုက်လောက်မယ်လို့ကျွန်တော်လည်းထင်ပါတယ်ခုကျွန်တော်ရဲ့ခစ်ကျွန်တော်ရဲ့ကြောင်ညာခစ်လို့ပြောရမယ်ဆိုရင်လည်းစောပါသေးလို့လည်းထင်တာပေါ့နော်တန်နိုင်ရောက်တဲ့ကျွန်တော်လည်းကြောင်ညာလည်းရိုက်ပေးချင်တယ်ဟိုဇလန်းတွဲလည်းရိုက်ချင်တယ်ရုပ်ရှင်လည်းရိုက်ချင်တာပေါ့တန်နိုင်တော့အကုန်လုံးလုပ်ချင်ပါတယ်ကျွန်တော်ခစ်ဆိုရလည်းဟိုပြောရလည်းမကောင်းပေါ့နော်ဒါပေမဲ့တန်နိုင်ရောက်တော့ဟိုလူတွေအတွက်အဆင်ပြေအောင်တော့ကျွန်တော်ကြိုးစားပြီးလုပ်ပါမယ်ဟုတ်ဒါဆိုတဖြည်းဖြည်းချင်းစီတော့ကြည့်ရမှာပေါ့နော်ဒါပေမဲ့အဖေးခြေရာကိုကြော်ဖြတ်ဖို့အတွက်ကျွန်တော်ကြိုးစားပါမယ်အော်လူတွေရအောင်တဲ့တစ်ခါတည်းတော့ဟိုဖြစ်မှာပဲဒီဟိုဟာနိုင်ရှင်ခင်ရမှာပေါ့နော်ဟိုနာမည်ကြီးတဲ့အမှုပညာရှင်ရဲ့တားသမီးဆိုတော့ဟိုလာမှာပါဝေဖန်တဲ့လူတွေလည်းလာမှာပေါ့ပေါ့နော်ဆိုတော့ကျွန်တော်ကလည်းဟိုနောက်ဆုံးအနေနဲ့ဟိုဦးစရာမမဒါတို့တော်မေတ္တူဒါတို့နောက်ဆုံးတော့ဟိုမမတ်မိစေချင်ဘူးပေါ့ဟိုအဖေတို့ကလည်းကျွန်တော်ကိုလည်းကြောင်းကောင်းလေးထားခဲ့ပြီးတယ်ကျွန်တော်လည်းကြောင်းမှလည်းတကယ်လို့လည်းဟိုစူးစမ်းခဲ့တာပေါ့နော်ကို့အမှုပညာဟိုကိုထွင်ကျင်တယ်ဟိုကို့ရဲ့လမ်းကြောင်းကိုလည်းထွင်ကျင်တယ်ဆိုတော့တနည်းကျရင်ဟိုမင်းသားမမောင်တို့မမီစီချင်တာပေါ့ဟိုအဓိကကတော့အင်ရှင်မတွေတို့တေချာလေးတာဂက်လုတ်ပြင်မဲ့လေဒီဂျွန်ညာနည်းနည်းလေးဆန်းတယ်လုံနေကြစီဂျွန်ညာလေးတော့မတူဘူးနေနေဒီမိုက်တဲ့ထဲမှာပါဆိုနေလူငယ်တွေပို့ပြီးရောက်နိုင်မယ်လို့ထင်တာပေါ့။အားကြည့်ရပေါ့။ဒီရောက်နိုင်မယ်ဆိုတာအဓိကကတော့တဲဆုညင်ရဲ့ comeback လိုမျိုးပေါ့။ပြချင်တာ။လို့တွေကတော့ဟိုတော်တော်များများကျွန်တော်တေချာလေးရွေးရပေါ့နော်။ကိုယ်နဲ့ live pet map story ရဲ့ project ကိုတေချာလေးရွေးပြီးတော့လုပ်ဖြစ်တာများပါတယ်။ဘာဖြစ်ဆိုကျွန်တော်ဖြစ်ချင်တဲ့ဆန္ဒတွေများပါပေါ့နော်။ဒါပေမဲ့တစ်ခါတည်းလေးတော့နားလည်မှုနဲ့ဟိုအဆင်ပြေအောင်လည်းလုပ်ရမှာဆိုတော့ကျွန်တော်လည်းတို့တဲ့ချင်းနဲ့ရှိခဲ့ပါတယ်ဟုတ်ကျွန်တော်ရဲ့ဒီ director key lens ရတော်တော်လေးကိုစောတဲ့အတွက်စောနေတဲ့အတွက်ပေါ့နော်နည်းနည်းလေးပြောရခက်တယ်ဘာလို့ဆိုကိုပိုင်ထုတ်လို့တဲ့ရုပ်ရှင်တော့မဟုတ် CV ဆိုတာမရှိသေးဘူးဟိုဟာကြောင်ညာလေးပဲရှိပါသေးတယ်ပေါ့နော်ဆိုမြန်မာပြည်သူသားတွေလည်းကြိုက်မလားမကြိုက်ဘူးလားဆိုတော့ပြောတတ်သေးဘူးပေါ့အခုဒါပေမဲ့ကိုပိုင်ဖန်တီးမှုတွေရောတက်နိုင်လားကတော့ထူးခြားအောင်လူတွေကိုစိတ်ဝင်စားနိုင်မယ်ထင်အောင်ပေါ့နော်ဟိုအကြီးဆုံးအတွက်ပဲကျွန်တော်စဉ်းစားပြီးတော့လူတွေတောက်လျှောက်ပေါ့နော်နေချီမမီလုံးနိုင်အောင်စကားတခုဖြစ်စေချင်အနည်းဆုံးနည်းနည်းတော့ဟိုဟာနည်းနည်းပြောရများသွားတယ်ထင်တယ်ဒါပေမဲ့အနည်းဆုံးတော့အိမ်ပြန်တဲ့ချိန်မှာပေါ့နော်လူတွေကအချင်းချင်းစကားပြောလို့ရရင်ကျွန်တော်ကရှင်းတ်ပါတယ်ဒီစန်ချင်းစီ TVC ကျွန်တော်ညီမလေးတဲဆုညီနဲ့ရက်ပြွားတဲ့ချိန်မှာကျွန်တော်တင်ပြွားတဲ့ချိန်မှာပေါ့နော်အကောင်လုံးကြည့်ရှုအားပေးပါလို့အကောင်လုံးကိုဟိုတောင်းဆိုပါတယ်ကျေးဇူးများတင်ပါတယ်